ဟုတ်ကဲ့ပါရှင်ကျမနာမည်ခင်မြစ်ဖြစ်ပါကျမ MicroMoney ကမ္ပဏီမှာကော်လက်ရှင်တပေါင်းမှာလုပ်လုပ်နေပါတယ်ကျမရဲ့လုပ်ဆောင်မှုတွေကတော့စိတ်ဝင်ထားတဲ့သူတွေကိုပြန်လည်ကော်လက်လုပ်ရခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်